ကိုကိုဟာနဲ့ကိုကိုချောက်ပေါ်ကိုရက်တီပြီးတော့မှအပြင်ထွက်ပြီးနေလိုက်တာကအမှန်တကယ်ကအစကြရနေရမှာတို့တော့တတိမမွားလေးနဲ့ဒီလိုပြဿနာမျိုးဖြစ်လာမယ်လို့စပယ်ဖူးကလည်းမထင်မှတ်ထားဘူးကျမတို့လုပ်ငန်းရှင်တထေးတယောက်အနေနဲ့ထားတတ်တဲ့စိတ်ဓာတ်ကတခါတလေကြားလို့ရှိရင်ဘေးထိုးတဲ့စကားကိုလည်းကျမဝင်တတ်တယ်ဝင်ပြီးတော့မှတကယ်ကောင်းမွန်တဲ့ဝင်ထမ်းကိုကျမလေလက်လို့စပယ်ပါဇက်န
ဒီလိုမျိုးကျွန်မတို့ကလည်းဆက်လက်ပြီးတော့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 
jare. Kulo jene pongzang gu yala bi solution. Kanye anglo chamaro dongan shene ga. Amyaji tui e bi yare. Amyaji tikan bi yare. Saka piora ga sa. Amyaji tenga. Lota kaina sa. Yenoa so yimpo. Boss kwaine sape puro kupche nere pongzang ga ga pibure. Chamaya winda a me a pili ga. Ho tenere jiani lara. Tong yet jora ne. Chama makanza nai lo. I come live with my top like that. Oh, no, that's the lola. Let me hope who, Lila. Darama, the tight tema to do near, no, the tight tema to me, Varia, Lani de Cajaro, Nira Taina Lady Guacuan, and Dano Yoga Yani de Cajaro, Bluma, Blue Bum, Jimmy out, Chitapo, no, Daddy up. She enjoyed Daddy got Jamaya Ma. A man again, Jamaga, Palo Bilu Yamle, to a dead hot tema hope who say not, Devu Candyama, but be Halai. Go out at Windhelly. Do yet meet Dazu Kisa to him, Manania alone. Naru yet Darwin today. Dilu will miss a let be caught her own mess solution. You throw meet Dazu Kisaga, Naru hands on me to Alumiam. The gable let to it, Miss Sayin, say the Nana to get to Ama. Dilu Tanya de Luga, Cosima, Mia, Mieni, Mille. Abalari so you know, Ampinyang, Twilight of War. The gate gown and Lu solution. Jongai me, Ganjami, go let to Pokame, to let go Pokame, go Macaway to tea, the two Macaway, the go Nale. A cook kicker, Aloma Tamien Sara. Pit that dread Ubama Bono, Bosquay, a map your piame, the then got to pit blood at the Amali to Cooper. No, the low gown at Windango, name a social thing, who look a man in a Pyojanaba, Papillo Le. Minonia Gashin Joye, Tugale, Windang down the bed on today. Ningale, the take on Chilo, Minonia got the Loggi, Dilu, Sally Boama, Omilarale, Jamaro, Lu, Sally Boane, Dilu, Chene, the Kuyapo Soda, Gam, Luebuno, Ara Ninonia, Ninonia go, go, Piazzi, the Lupine, no, Bosquai Gale, Dilu, the bed on of Yayama Hobu, Dilu, Sabepuale, Dilu, the take on of Yayama Hobu, Mana Box, Sabepu, the cut, the tate, Nyaji Shiva, two of Kukanan, Nijabi, the charm of your neck, Jump down Ganlan Genale. No, hey, I don't know. Shout out to Yamala, Galanjana, Dabeme, Mulup Gaulu, Maora, Lemma Piora, no, Tubo Massapera. I don't, Shinonia go to my Piorma solution, Shinonia car, Piambi, Pubang Tin at Yad Kupchete. Bazabe Puye, Mabia Piamano, two nipple, my Nyai Gangere. Cooking and go let to a little beer, Daminuna go to chicken over. Bam hooked at the demo market saline, Zabe Punia, Chide solution, Mande. Ha, did the tea? I mean, Jenajila, not ping up me, Lara Rodolaga, not my Lara Loga, not my help Japa Loga. D. Happy Seedega, I don't think I have to see the Jibe. What's quite a may they look? Makayu Daka, that we met D. Kayu Dapo Suragali, Yan Chippy Playare. Limia Dama, the damn bomb, pay you, Debbie, chip chicken, it and do the mabe. A come at it, Yan Chippette, a come at it. No one moaned at whether that day. Minonia of the Lumu Chitaga, Pamama Samu, Edo, a man in a Piojanaga, Minonia go, come on at the da, Kubeda, no, not tap a thick corrobo, di a howl of gumbamla. Boss quiet. Jama long nation, the up in a Piopia, no, not humba. Sabe Pupita Gaysa solution. Jama picket a pissing, a drain hang out the coolo lay you salu yard. The tea dine, jumped that day. When Dan dine lay, gown at the tea, but the lapis solution, jumped that day, no. The Kushida Bob. We eat in a butter ladder solution, no shin on Loyame.
American system ဆိုတာပေါ်လာတာလေเนาะဥပမာပေါ့ခင်မောကခင်မောကျမကိုကြွေးပါများကြွေးပါများကျမလည်းကြွေးပါများကြွေးပါများနေကြွေးငါကြွေးနဲ့ငါကြွေးတော့များတယ်နေကြွေးတော့နဲတယ်ဆိုပြီးပြဿနာတက်သွားတဲ့တငယ်ချင်းတွေလည်းရှိတယ်ဒီတော့အကောင်းဆုံးပဲ American system တကယ်တကယ်တော့ခီးထွက်မယ်အထင်ကရနေရာကိုသွားမယ်ခီးထွက်မယ်ဆိုလို့ရှိရင်အကောင်းဆုံးကတော့ American system ပဲငွေเนาะငွေကြောင့်ပြဿနာတက်သွားတာကြီးပဲအခုကဘာပေါ်မှာရှိတဲ့ထောင်တိုင်းမှာကြီးလိုက်နိုင်ငံရေးအမှုနဲ့မရင်းမှုကလွဲလို့ကျန်တာအားလုံးဘာကြောင့်ဖြစ်တယ်လဲအားလုံးရဲ့အရင်မြစ်ကအောက်ခြေကပုံစံမတူဘူးအရင်မြစ်အဖြေကတူတယ်ဘာလဲငွေပဲကွာငွေကြောင့်ခိုးတယ်ငွေကြောင့်ပြက်တယ်ငွေကြောင့်ဆိုးတယ်ငွေကြောင့်အမျိုးမျိုးဖြစ်ပျက်နေကြတာဒီငွေဟာကဘာပေါ်မှာရှိတဲ့အရာရာကိုအလွမ်းလွမ်းမိုးဆုံးနိုင်တော့အရာခုဖြစ်တယ်ငွေကအရာရာကိုမစွမ်းဆောင်နိုင်ဘူးဆိုပေမဲ့ငွေမရှိဘူးဆိုလို့ရှိရင်ဘယ်အရာမှမဖြစ်လာတော့ဘူးအဲ့ဒါကြောင့်ငွေကအားလုံးအတွက်အရေးကြီးတယ်ငွေနဲ့ပတ်သက်လာပြီဆိုလို့ရှိရင်ဝန်ထမ်းနဲ့လုပ်ငန်းရှင်တော်၎င်းဝန် or personal star နဲ့လုပ်ငန်းရှင်တော်၎င်းငကိုကတဲ့ကရင်ရှင်းအောင်လုပ်ထားတင်တယ် boss wife နဲ့စပယ်ဖူးကကျမထင်တယ်အစမှတုန်းက boss wife ကိုကျမတို့ဘာမှဒီဘက်ကလုံးဝမသိဘူးစပယ်ဖူးကြောင့် boss wife ကနာမည်ကြီးလာတာမှန်တယ် boss wife ကလည်းတထေးကောင်းမို့လို့စပယ်ဖူးကအဲ့လောက်ကြာအောင်လုပ်ပေးတာဖြစ်တယ်ဘာမဟုတ်တဲ့ကိစ္စလေးတစ်ခုကို boss wife ကလက်မလွတ်နိုင်တာဖြစ်သွားရတာနေပြီးတော့မှပြဿနာကစုထားတဲ့ပြဿနာကအကြီးကြီးဖြစ်သွားတာပေါ့နော်တကယ်တမ်းပြောရရင်လေအဲ့တော့ကျမတို့ဗမာပြည်ကအရန်တန်ဖို့ရှိတဲ့နိုင်ငံဖြစ်တယ်နိုင်ငံခြားမှာနေနေတဲ့လူတွေအားလုံးသိတယ်ကျမတို့ဗမာပြည်ကပတ်စံရှာလို့အရန်ကောင်းတဲ့နိုင်ငံဖြစ်တယ်။အခု boss wife တို့ပစ္စည်းကလည်းအဓိကဗမာပြည်ကိုဦးစားပေးပြီးလှုပ်ရှားသွားတာမဟုတ်ဘူးလား။ဒီတော့ boss wife အတွက်ကဒီလိုဝန်ထမ်းမျိုးရဖို့ဆိုတာအင်မတန်ခဲယဉ်သွားပြီ။အချင်းရှိတယ်ထပ်ထပ်မြက်မြက်ပြောတတ်တယ်ပြောရဲဆိုရဲတဲ့အဲ့ဒါကစားတဲ့လူတိုင်းမရဘူးနော်။ပါရမီပါလာမဒီပါဇက်ကထွက်တာ။တခြားမပြောနဲ့ကျမပါဇက်နဲ့ခင်မိုးပါဇက်ကိုကြည့်လိုက်ခင်မိုးတလောက်မပြောနိုင်ဘူး။ကျမကမတန်းစာရွက်တွေကြည့်ပြီးပြောစရာမလိုဘူး။တထိုင်ထဲနဲ့ခေါင်းစဉ်တွေးမိတာနဲ့အကုန်လုံးကိုချပြောလာတဲ့ပါရမီပါလာတယ်။ပါရမီရှိတယ်။စပယ်ဖူးမှလည်းအဲ့လိုပါဇက်မျိုးပါနေတယ်လို့ကျွန်တော်မြင်တယ်။ဒီတော့ boss wife ရေစပယ်ဖူးကိုလက်မလွတ်တင်ဘူး။စပယ်ဖူးကလည်းအဲ့လိုတထင်းနဲ့လက်မလွတ်တင်ဘူး။စပယ်ဖူးအတွက်ကအများကြီးတထင်းကိုသွားပြီးတော့မှလုတ်နိုင်တယ်ဆိုပေမဲ့ကိုကျင့်သားရနေတဲ့လုပ်ငန်းတစ်ခုကိုပဲဆက်လက်လုပ်သွားတာကစပယ်ဘူးအတွက်ပို့ပြီးတော့အဆင်ပြေနိုင်တယ်။ဟုတ်တယ်နော်။နှစ်ဦးနှစ်ဖက်ကတကယ်လဲလိုက်ဖက်တယ်အရွယ်လဲညီတယ်။ရောက်စလုံးလဲလှတယ်။အဲ့ဒါကိုဘာမဟုတ်တဲ့ကိစ္စလေးနဲ့ boss wife အများပစ္စည်းတွေကသင်္ခါရပစ္စည်းလေးတွေပါ။ဒီလို boss wife လို့တထေးကိုကိုကသွားပြီးတော့ဆရာလောက်တာလဲမဟုတ်ဘူး။နမျောပေးလို့အချိန်ကြီးထွက်လာတာ။အမလေးကျမတို့ဗမာပြည်ကဆယ်လီတွေပြဿနာတက်တာဘယ်တော့ခါများကျမထွက်လာပြီးစကားပြောဘူးလဲနော်ဒီ boss wife ကိုလည်းဒီလိုဝန်ထမ်းမျိုးကိုလက်မလွတ်စေချင်ဘူးဖဲဖူးကိုလည်းဒီလိုတထေးကောင်းကိုလည်းကျမလက်မလွတ်စေချင်ဘူးဒီတထေးရှိမှစပယ်ဖူးဆိုတာဖြစ်လာတာစပယ်ဖူးလိုတပည့်မျိုးရှိမှ boss wife ဆိုတာဖြစ်လာတာတင်တို့နှစ်ယောက်ကလောကကြီးမှာအညီမျှဆုံးနဲ့အတင့်လျော်ဆုံးလုပ်ငန်းရှင်နဲ့ဝန်ထမ်းဖြစ်တယ်ဆက်လက်ပြီးလက်တွဲပြီးဆောင်ရွက်သွားကြပါတင်တော့အောင်မြင်နေပြီးသားလူတွေဖြစ်တယ်ဂျားစကားစပယ်ဖူးနားမှာဂျားစကားပြောတဲ့ဂျားစကားကိုလည်းစပယ်ဖူးကနားမထောင်နဲ့ boss wife နဲ့နားမှာပြောနေတဲ့နေ့ရက်တငယ်ချင်းရဲ့စကားကိုလည်းအရင်နားမထောင်နဲ့လူဆိုတာကိုယ့်လုပ်ငန်းကိုယ့်ကိုဆောင်ရွက်သွားမှာမဟုတ်လို့တကယ်တကယ်တမ်းဖြစ်ပျက်လာတဲ့အခါကျရင်ကိုကပဲဆိုင်ရမှာကိုကပဲခံစားရမှာဖြစ်တဲ့အတွက်တင်တို့နှစ်ယောက်ကိုအမြန်ဆုံးမင်္ဂလာရှိစွာနဲ့ပြန်လည်ပြီးပေါင်းဖက်ပြီးတော့မှလုပ်ငန်းတစ်ခုကိုလုပ်သွားကြပါเนาะ